ရဟိတအဖွဲ့တချို့ကစစ်ဘေးဒုက္ခသည်စခန်းတွေကိုတွားရလမ်းမှာဂီတနဲ့ဖြောပြီးအလှူခံပြီးစစ်ဘေးရှောင်ဒုက္ခသည်တွေကိုတွားရလှူဒန်းမှာပါဒီသတင်းကိုတော့ဥက္ကမောင်ကပေးပို့ထားပါတယ်ရှင်လွတ်လပ်ညဉ့်ဉန်းပန်းရလန်ရွှေတန်စင်ဂီတဖောင်ဒေးရှင်းနဲ့ဒီအရှင်တိုင်းဖောင်ဒေးရှင်းတို့ပူးပေါင်းပြီးနန်ခမ်းဒေသတစ်ဝိုက်မှာရှိတဲ့ဒုက္ခသည်စခန်းတွေကိုတွားရလမ်းတစ်လျှောက်မှာဂီတနဲ့ဖြောပြီးလှူခံပြီးဒုက္ခသည်စခန်းတွေကိုတွားရောက်လှူဒန်းသွားမှာပါ။အချက်ကတော့ညီမတို့အခုဒီအရှင်တိုင်းနေတဲ့ကချင်ပမာမုံရခိုင်မခွဲဘူး။လောလောဆယ်ညီမတို့ဒီမှာအေးအေးဆေးဆေးနေတဲ့အချိန်မှာညီမတို့လိုရညီမတို့လူသားတွေကောင်းမှုနဲ့နိုင်တို့အတွက်ကိုအားကြီးဒုက္ခရောက်တယ်။အဲ့ဒီအတွက်ကိုလူချင်းလာချင်းတို့လည်းကောင်းမှုဖြစ်စေချင်တယ်။အဲ့ဒီရှိရဲ့ချက်နဲ့တော့တွားမှာ။တွားမှာဟိုလာရှုဘက်ကမင်းမျိုးမန္တလေးမင်းမျိုးအဲ့လိုတွားမယ်ဆိုတော့ဟိုကျွန်တော်တို့ဆယ်ရက်စာလောက်တော့အချင်းပြေးပြီးတော့ဒီကားလေးကြောင့်ကျွန်တော်မတွေ့ထားပဲမြို့ရေမှာလည်းချုပ်ပြရတယ်ရှိတယ်။ဒီပရဟိတအဖွဲ့တွေကမေလအတွင်းမှာပဲရန်ကုန်မြို့မှာစစ်ဘေးဒုက္ခသည်တွေအတွက်ဂီတနဲ့ဖျော်ပြီးလှူခံခဲ့ပြီးစစ်ဘေးဒုက္ခသည်တွေကိုငွေကြေးအဓိကလှူဒန်းသွားမှာဖြစ်ပါတယ်။နှစ်ဖက်လက်နက်ကင်တပ်ဖွဲ့ခေါင်းဆောင်တွေပဲဥဒါမြတ်တရားခန့်ချင်တာကဟာလာလိုအပ်လို့စစ်ဘေးတွေဖြစ်ကြတယ်ဆိုရင်တော့မှဒီကိုယ့်ရဲ့ပြည်သူတွေပြစ်မဲ့တဲ့ပြည်သူတွေအဲ့နောက်ဆက်တွဲကဒီမိသားပဲပေါ့နော်ကလေးတွေအခုဆိုပညာရေးတွေတို့တွေတင်ကြရည်အများကြီးထိခိုက်တယ်အဲ့ဒီဒီကလေးတွေကနောက်နာကက်ကေခေါင်းဆောင်လောင်းနေပြီဟောသူတို့တွေမထိခိုက်အောင်ဗီဇာပဲမဖြစ်အောင်ပြည်သူတွေတိုင်းသားတွေမထိခိုက်အောင်ဖြည့်ရှင်းကြပါလို့ပဲဥရောမြေတရက်ခန့်ကျင်တာစစ်ပွဲတွေကတော့ဥရောမတားဆီးနိုင်ဘူးလေဟောမဖြစ်စေချင်တာတော့ဖြစ်စေချင်ဘူးဒီပရဟိတအဖွဲ့၃ဖွဲ့ဟာရန်ကုန်မြို့ကနေဂျွန်တရက်နေ့ကစတင်ထွက်ခွာมาဖြစ်ပြီးပြည်ဦးလွင်နောင်ချိုးကြောင်မဲတီဘောလာရှိုကွတ်ခိုင်မူဆယ်မြို့များမှာဂီတနဲ့ဖျော်ပြီးလှူခံသွားမှာပါကျွန်တော်ကိုမောင်ပါ